ဖုန်းနဲ့မှာ CapCut app တော့ထည့်ထားပါလိမ့်မယ်အဲ့တော့ Android ဖုန်းများအတွက်ဆိုတော့ Google Play Store နဲ့ iPhone iPad များအတွက်ဆိုတော့ App Store ကနေပြီးတော့လွယ်လင်းတကူ download နိုင်ပါတယ်ပထမဦးဆုံးမိမိဖုန်းထဲမှာတည်ရှိတဲ့ CapCut app လေးကိုနှိပ်ပြီးဝင်လိုက်အောင်ပါအဲ့လိုဝင်ပြီးဆိုရင်ယခုလိုစာမျက်နှာပွင့်လာပါလိမ့်မယ်အဲ့ဒီထက်မှ new project ကိုနှိပ်ပြီးတော့ထပ်ပြီးဝင်ပေးရပါမယ်အဲ့ဒါလို new project နှိပ်ပြီးဝင်လိုက်တာနဲ့မိမိတို့ဖုန်းထဲက album ထဲမှာရှိတဲ့ video file တွေပွင့်လာပါလိမ့်မယ်ဒီထဲမှာကြိုတင် download ထားတဲ့ video file တခုကိုရွေးမပြီး add လုပ်ပြီးတော့ edit လုပ်တဲ့စာမျက်နှာကိုပို့ထားပေးရပါမယ်ပြီးရင်အဲ့ဒီ video file လေး play ပြီးကြည့်လိုက်အောင်ပါပြီးရင်တော့အောက်ဘာတန်တဲက option ထဲမှာမိမိတို့က adjust ကိုရှားပါမယ်အဲ့တော့ adjust ကိုနှိပ်ဝင်လိုက်မယ်နှိပ်ဝင်ပြီးတော့ရင်ဒီ video quality ကိုနည်းနည်းကြည့်ကောင်းတဲ့အနေအထားလေးပေါ့နော်ကျွန်တော်အလင်းအမှောင်တွေကို brightness တို့နောက်တစ်ခါ contrast တို့ saturation တို့ brilliant တို့ sharpness တို့ပေါ့နော်ဒါတွေကိုလိုသလိုပေါ့နော်အလင်းအမှောင်ကာလာအတင်ကြလေးတွေနည်းနည်းကြည့်ကောင်းတဲ့အနေအထားဖြစ်အောင်ချိန်ကြီးပေးဖို့လိုပါလိမ့်မယ်အဲ့တော့အလင်းတင်တယ်လို့ချိန်ပေးလိုက်ဗီဒီယိုလေးယာကို select လုပ်ပြီးတော့ရင်မိမိတို့ကအောက်ဘားသားမှာရှိတဲ့ option တွေကနေပြီးတော့duplicate ကိုရှာပြီး copy ပွားဖို့လုပ်ရပါမယ်အဲ့ဒီအတွက်ကို duplicate ကိုရွေးပြီးတော့နှိပ်ပေးရပါမယ်အဲ့တော့နှိပ်ပြီးရင်ဒီမှာရှေ့လေယာကို auto copy ပွားပြီးတော့သွားပါပြီအဲ့တော့ copy ပွားတဲ့အခွေတွေ့ရပါပြီပြီးရင်သူ့ကိုအောက်က option နဲ့ overlay နှိပ်ပြီးတော့ပထမဗီဒီယိုလေယာရဲ့အောက်ကိုဒုတိယလေယာကိုဆွဲသွင်းပေးလိုက်မယ်တစ်ထပ်ထဲကြောက်အောင်လည်းချိန်ညှိပေးထားဖို့လိုပါလိမ့်မယ်ပြီးပြီဆိုရင်တော့အောက်ဒုတိယလေယာကိုကျွန်တော်က select လုပ်ပေးထားပါမယ်ပြီးရင်အောက်က option ဘာသာနဲ့က remove bg ကိုနှိပ်မယ်ပြီးရင်ထပ်ပေါ်လာတဲ့ auto removal ကိုနှိပ်ပေးလိုက်ရင်ဖြင့်မိမိတို့ဒုတိယဗီဒီယိုရဲ့နောက်ခံ background ကို auto ဖြတ်ပေးပါလိမ့်မယ်ပြီးပြီဆိုရင်မြားနေရာလေးနှိပ်ပြီးတော့ပြန်ထွက်လိုက်ပါမယ်တခါ background ဖြတ်ပြီးသားဒုတိယလေယာကို select လုပ်ထားပြီးတော့ပဲအပေါ်ကပုံကဗီဒီယိုအရုပ်ကိုဖိပြီးတော့လက်ညှိုးနဲ့ဆွဲပြီးတော့လိုချင်တဲ့ဘက်ကိုရွှေ့ပေးရပါမယ်ဒီမှာကတော့မိမိတို့ကဒီဘဲဘက်ချမ်းကိုပေါ့နော်ကျွန်တော်တို့အဲရုပ်သုံးပုံထပ်ချင်တဲ့အတွက်ဘဲဘက်ချမ်းကိုရွှေ့ပြီးတော့ချိန်ဆပြီးတော့တင့်တော်တဲ့ဟာလာပုံစံတူလေးပေါ့နော်ကျွန်တော်တို့အကွာဝေးလေးချိန်ပြီးတော့ထားထားပေးလိုက်ပါမယ်အဲ့ဒါလိုလုပ်ပြီးသွားပြီဆိုရင်တော့တခါမိမိတို့ကဒုတိယလေယာကိုတခါပြန်ပြီးတော့ထောက်လိုက်ပါမယ်ထောက်ပြီးရင်အောက်ကနေပြီးတော့ option တွေကနေပြီးတော့ copy ပွားဖို့အတွက် duplicate ကိုနှိပ်ပေးလိုက်ပါမယ်အခုဆိုရင်တတိယအလွှာရဖို့အတွက်ကိုမိမိတို့က copy ပွားလိုက်ပါမယ်အခုကဒုတိယ layer ကိုထပ်ပြီးပွားထားတဲ့တတိယ layer ရောက်ပါပြီအဲ့ဒီ layer ကိုအောက်ကိုဆွဲချပြီးတော့ဒီ၃လွှာလုံးပေါ့နော်အားလုံးတသားတဲ့တစ်လိုင်းနဲ့ဖြစ်အောင်ချိန်ညှိပေးထားဖို့လိုပါလိမ့်မယ်အဲ့တော့ချိန်ညှိပြီးပြီဆိုရင်တတိယလွှာကိုထပ်ပြီးနှိပ်လိုက်မယ်နှိပ်ပြီးပြီဆိုတာနဲ့ဒီမှာအပေါ်ဗီဒီယိုလွှာတဲ့ကပုံလေးကိုဖိပြီးတော့ရင်ကျွန်တော်ဒီအချိုးကြပေါ့နော်ဒီဘက်တနည်းညာဘက်ချမ်းလေးကိုရွှေ့ပြီးတော့ပုံကိုထားပစ်လိုက်ရပါမယ်တကယ်တော့ဒါကတတိယလေယာတဲ့ကပုံကိုကျွန်တော်တို့ကရွှေ့ပြီးထားတာဖြစ်ပါတယ်ဒီဗီဒီယိုမှာတော့မိမိတို့ရုပ်ပုံ၃ခုပေါ့နော်အဲ့တော့မိတူ၃ခုပွားထားတာပါအဲ့တော့၃ခုခွဲပွားထားခြင်းပဲဖြစ်ပါတယ်အဲ့တော့မိမိအလိုရှိတယ်လို့copy ပွားလိုက်ပြီးရင်ရရှိတဲ့ပုံကိုတခါထပ်ပြီးရွှေ့လိုက်နဲ့လိုသလိုနေရာချပြီးတော့မိတူတွေအများကြီးကိုယ်ပွဲတွေအများကြီးပွားယူလို့ရနိုင်ပါတယ်ဒါကတော့မိမိတို့ဖန်တီးထားတဲ့ကိုယ်ပွားဗီဒီယိုတွေပဲဖြစ်ပါတယ်ဒီနောက်မှာဗီဒီယိုကုန်ကန်နေ့ပိုင်းကနည်းနည်းလေးမတတ်မရဖြစ်တဲ့အတွက်ဒါလေးတွေကိုတော့ကျွန်တော်ဖြတ်တော့ပြချင်ပါတယ်ဒါကြောင့်မလို့ timeline နဲ့ပထမမိမိတို့ဒေတာနဲ့ချိန်လိုက်ပါမယ်ပြီးရင်အဲ့ဒီနောက်ထပ်ပုံနဲ့အပိုင်းကို split နှိပ်မယ် delete နှိပ်မယ်ဖြတ်တော့ပြစ်လိုက်ပါမယ်ဒါဆိုရင်တော့ဖြင့်မိမိတို့ရဲ့အနေထားလေးက
ဟလာကြည်ကောင်းတဲ့အနေထားလေးဖြစ်သွားပါလိမ့်မယ်နောက်မှာပေါ်နေတဲ့ကက်ကတ်ရေစာစာတန်းကိုလည်းပဲထောက်လိုက်မယ် select လုပ်ပြီးတော့ delete နဲ့ပြီးဖြတ်လိုက်ပါမယ်ဒါ 920p ကိုနှိပ်ပြီးတော့ export လုပ်ဖို့ပြင်ဆင်လိုက်ပါမယ်အဲ့တော့ 1080p ကိုရွေးချယ်ပေးလိုက်မယ် resolution ကိုပြီးပြီဆိုရင်တော့ export ထားနိုင်လိုက်ပါမယ် export နှိပ်လိုက်ပြီးမယ်မိမိတို့ကပတ်စံပေးရတဲ့ pro premium တွေကိုအသုံးပြုထားတဲ့အတွက် export လုပ်လို့မရပါဘူးဒါကြောင့်မို့လို့မိမိတို့ကဒီ cross လေးကိုပြန်နှိပ်လိုက်ပါမယ်ပြီးရင်မိမိရခင်သင်္ကန်းစာမှာတင်ပေးထားတဲ့အတိုင်းပတ်စံပေးရတဲ့ pro feature တွေကိုဘယ်လိုမျိုးအခမဲ့ကျွန်တော်တို့ဟာအသုံးပြုလို့ရမလဲဆိုတော့သင်္ကန်းစာလေးရှိတယ်အဲ့ဒါကိုပြန်ကြည့်လိုက်ပါအဲ့တော့ full screen ရအောင်ခုနမြားလေးနေရာနှိပ်ပြီးတော့ video full screen ရပါပြီရပြီဆိုလို့ချင် full screen ကို screen recorder လေးနဲ့ screen record လုပ်ပြီးတော့မိမိတို့ပြန်အသုံးပြုခြင်းအပြင်ဒီ video ကိုမိမိတို့ဖုန်းနဲ့အသုံးပြုလို့ရသွားမှာပါဟုတ်ကဲ့ပါဒီနီလန်းကိုအသုံးပြုပြီးတော့ဇာတ်ရုပ်ဇာတ်ကောင်ကိုလိုသလိုကိုခွဲတွေအများကြီးပြုလုပ်နိုင်ပါတယ်ဟုတ်ကဲ့ပါ video လေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ပြန် like share comment လေးလုပ်ပြီးအားပေးကြကြပါဦးကံကော knowledge sharing channel ကိုလည်းပဲကြည့်ရှုနေကြတော့မိတ်ဆွေအစ်တများအနေနဲ့ subscribe မလုပ်ရသေးရင် subscribe လုပ်ပြီးအားပေးကြကြပါဦးနောက်ထပ်လာမယ့် video မှာထပ်မံဆုံးဖြတ်ကြပါစို့ video ကိုအစအဆုံးကြည့်ရှုပြီးတဲ့အတွက်အထူးလေးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye